နိုင်ငံရေးဥတည်ချက်လေးရက်နိုင်ငံတော်တည်ငြိမ်ရေးရက်ရွာအေးချမ်းတာယာရေးနှင့်တရားဥပဒေစိုးမိုးရေးအမျိုးသားပြန်လည်စည်းလုံးညီညွတ်ရေးခိုင်မာသည့်ဖွဲ့စည်းပုံအခြေခံဥပဒေသည်ဖြစ်ပေါ်လာရေးဖြစ်ပေါ်လာသည့်ဖွဲ့စည်းပုံအခြေခံဥပဒေသည်နှင့်ညီခွင့်ပြုဖွံ့ဖြိုးတိုးတက်သောနိုင်ငံတော်တစ်ပြက်တည်ဆောက်ရေးတည်တည်တည်ဟာ